아무리 뭐 피트 이발라. 저 띠비야지 내려가마 오까오메 우빈 두빈 쪼에 네 딜라우다오 세이소드나라 세이소드나보 딜라우다오 세이소바레 กูไรมาไซเดมาปิ้วสุเวญะดวินจีนปอกบีญะดวินจีนตีตัวเรบูเบงโกเมปลัญญอนี่เดดาสุยิงตริษาเมียฮาจีโกมาปิ้วเนออะมาอะมังกูรอกเวชามาตีไนเนลูตะติ้ง
ပြောလာလားဟုတ်တယ်ဦးကသားတို့ကိုကယ်လိုက်တာလို့မေမေပြောတယ်မဟုတ်ပါဘူးဦးကစိတ်တမန်ပါပဲကျေးဇူးတင်ပါတယ်ကိုယောနာဘာလုပ်နေတာလဲနီနဝေမျိုးအကြောင်းငါနဲ့အဲ့ဒီမျိုးကလူတွေအယုနာပြားခဲ့တဲ့အကြောင်းအခုပဲရေးပြတယ်အဲ့ဒီအကြောင်းနေရေးရတာခက်လားနည်းနည်းတော့ခက်တယ်အကိုအခုဘာဆက်လုပ်မလဲဟိုကခိုင်းသမျှအားလုံးလုပ်မယ်